အခုအချိန်မှာဘာလို့စီချလဲဆိုရင်ဖယားကထားတဲ့နေရာမှာအခေါ
ကြီးမားမားအလုပ်တွေလုပ်ဖို့ရပါစိတ်ဝင်စားတယ်။ဒါပေမဲ့တင်းတင်းလေးတွေကျမတို့ပတ်ဝန်းကျင်မှာလိုအပ်နေတဲ့အရာတွေအများကြီးရှိတယ်။အဲ့ဒီအရာတွေကိုကျမတို့ကိုလုပ်ဖို့ဘုရားခင်ပြောနေတာဖြစ်တယ်။ကျမတို့ပတ်ဝန်းကျင်မှာကျမတို့ကိုလိုအပ်နေတဲ့အရာတွေကိုကျမတို့လုပ်ဆောင်ဖို့လိုအပ်တယ်။ကျမတို့အစေခံဖို့ရအတွက်နှလုံးသားအစင်သရှိရ။အာမင်။ယာကုပ်ကသူ့မေရေဘက်ကလိုပဲအစေခံတဲ့နှလုံးသားရှိတာဖြစ်တယ်။ဒီနေ့ကျမတို့လည်းကျမတို့ရဲ့ဖခင်ယေရှုကတော့ကျမတို့ရဲ့အကိုကြီးယေရှုကတော့အစေခံဖို့ရတဲ့လောကမှာစင်သရှိရ။ရေဘက်ကအစေခံတဲ့ကောင်ကအိဇာယတို့သမီးဖြစ်လာတယ်။အာမင်။ယာကုပ်ကအစေခံတဲ့ကောင်ကယူရကေလာရဲ့တို့သားဖြစ်လာတယ်။ဒီနေ့ကျမတို့လည်းယေရှုရဲ့အစေကိုခံတဲ့ကောင်ကယေရှုရဲ့တို့သမီးဖြစ်လာတာဖြစ်တယ်။ကျမကိုပါပြောလေဒါဆိုရင်ငါတို့စီမှာအခန်းကြီးအများကြီးရှိငါတို့ဘုရားကျောင်းကလာလို့
တော့တရက် DMC ကိုရောက်လာမှာဆိုကျွန်မမသိခင်ဘူးဒီဖျားเจ้าကိုဒီနေရာမှာရှိတာတော့မသိကျွန်မအိမ်လေးဒီနေရာလေးဆိုနီးနီးလေးဖြစ်တဲ့အစေခံတဲ့ခါနေရာမလန်းမှန်အိမ်မှန်ပါတရား Hallelujah ကောင်းချီးတကားနေပွင့်လာမှာဖြစ်တယ် Amen Amen ဒီနေ့စတဲ့မြေအစေခံမှာတက်ကောင်းချီးတကားပွင့်လာမှာ Amen ဒါကိုဖျားသုံးလို့ရလာမှာငါကလည်းတင်းယူစရာတွေအများကြီးရှိပါတယ်မှာ Amen တင်ပြီးတော့เออแล้วเคยมาลงในบัวมาเป็ดต้มมาคองชีติกาซาป่วยล่ะไงโอเคสัตว์เป็ดซาอย่าก็มาสัตว์เป็ดพี่โอ้เสียคันในคามาตูเลยลาเบ้ไอ้ไอ้หมูยอมมาลาเบ้ไอ้ไอ้มาตัวคองชีติชื่อนี่ Lessons are waiting you them of sound in the คองชีติมาเตเสียคันในมาเตคองชีติซาเตเสียคันในอะเตโนมาเตจอคองชีติซาเตเสียคันในโฮมเซมาเตจอคองชีติซาကျွန်မဟုတ်စေစားတဲ့အချိန်မှာကျွန်မဟုတ်စေကျွန်မအစင်ခံနေတန်ရှင်းရည်အကောင်းဆုံးလုပ်တယ်အဲ့ခါနေကျွန်မကိုရင်ဂျန်လိုက်တယ်အင်းသားတွေကျွန်မကိုရင်စေးတယ်လူတွေစားတော့မယ့်အစားတော့တွေကိုရင်ဝယ်ပေးတယ်သူတို့တွေနဲ့မိတ်ဟာရပြုတယ်ဆေးကလူတွေအတွက်ကျွန်မဆူတောင်းပေးတယ်သူတို့ကကျွန်မအကောင်းဆုံးစေခံတယ်တရားမှာကျွန်မကိုရင်ဒီဟုတ်စေအပ်ဒီကောင်းချီးရတဲ့သူဖြစ်တော့အဲ့ဒီဟုတ်စေကလည်းတဲတော့ဖြစ်လာတယ်တောင်းတဲ့အလို့တမဖို့ပါနေဖျားတော့နေတဲအောင်ဆရာပြောဖြစ်လာยาโกก็ไอ้ไอ้มาเนี่ยบลาชิดออกไปเลยบลาชิดออกไปทําเป็นตัวลุลุดาตัวละขะไปล่ะไม่ไปหูลาบันน่ะเลยบามาตัวละซะเลยอ่ะยาโกเมตละท่องมายะยะเมตัวอลุขอพี่คันท่าเราไม่พอขึ้นดิตละปีตัวเรามากุเลียอ่ะเปล่านี่งัดถูกขึ้นลงสู่พี่แล้วมาละขะไม่ไปเว้ยเนี่ยเราไม่ค้านชินหมดอะชูเมชูอะเคยอ่ะฮาเลลูยาชูกันนี่อลุปะสะไปได้มั้ยตัวลาบันติดิอาเมนพยายามเคลียร์ดิแต่โนเบบี้เปลี่ยนไปแล้วสอพยายามเคลียร์ดิแต่พอเราว่าจุนคัมบี้ปะสะไปได้มั้ยสอเราก็ตีเลยสอยพยายามเคลียร์ทายให้ดีครับแต่โนเบบี้อย่าเลยก็เปลี่ยนพี่รอสะไปบ่พยายามเคลียร์ก็ไม่รู้ลูกนี่ไม่ตีบ่เปลี่ยนขึ้นมั้ยจุนลูกนี่พยายามจะสะกัดดิพยายามจะลาสาไม่ไปแล้วพยายามเคลียร์ไปเลยฮาเลลูยาตะละลงๆยาโกกะทุกคนเมเราปะสะบลาอย่างนี้ไม่รู้ขึ้นအင်းဖျားလို့ခြင်းနဲ့နှလုံးသားဟာအဲ့လိုမျိုးဖြစ်တယ်။အာမင်။အစေခံဖို့ဆုံးဖြတ်ပြီးသားဖြစ်တယ်။ရသည်ဖြစ်စေမရသည်ဖြစ်စေငါဖျားရဲ့ဆေကိုခံ။အာမင်။ဟာလေလုယာ။ခမစ်တီပါဖျားကဘယ်တော့မှအခမဲ့တဲ့ကိုချုံမခံနိုင်ဘူးဖြစ်တယ်။ဟာလေလုယာ။ဟောလက်ခုပ်ကြည့်ပြီးချီးမွမ်းရအောင်။ကောင်းရအောင်ကောင်းကြီးဖျားကလက်ခုပ်ကြည့်ပြီးချီးမွမ်းရအောင်။တဲ့အဖို့ခပ်ပြီးတဲ့အရာရာတိုင်းကိုဖျားကပြန်ဆက်ပြီးအာမင်။ဖျားကကျွန်တော်တို့လုတ်ပြီးပြီးတဲ့အခါကျမတို့တောင်းနေရမှန်ကန်မှုလို့အာမင်အာမင်ဖခင်ပါဘုပေးခြင်းလေဆိုတာတိဖို့လို့အမှန်ကန်ဆုံးတောင်းနေရကဘာလဲဆိုရင်သင်ချစ်တဲ့သူကိုသင်တောင်းရမှာဖြစ်တယ်ပတ်စံကိုတောင်းတာထက်သင်ချစ်တဲ့သူကိုဘယ်တောင်းဖို့လို့အပ်တယ်ကျမတို့ရဲ့အစေခံခြင်းကဖခင်ယေရှုကိုပုံပြီးတော့ချစ်ဖို့ရတာဖြစ်တာယေရှုနဲ့ကျမတို့ဂျာနေကယဉ်လိမှုပုံကိုခိုင်မာလာဖို့ဖြစ်ကျမကေတဲ့ခြင်းရပြီးတော့ဖခင်ရဲ့အစေကိုစပြီးခံနေခါမှာကျွန်တော်တောင်းတဲ့ဆုတခုပဲရှိယေရှုကိုပုံပြီးတော့တည်ချင်တယ်ယေရှုကိုပုံပြီးတော့ချစ်ချင်တယ်ယေရှုကကျွန်မပိုင်ဆိုင်တဲ့အရာဖြစ်ချင်တယ်ဖခင်ကလည်းကျွန်မအတူတူအမြဲတမ်းရှောက်မှန်းချင်တယ်ဒီကျွန်မရဲ့တောင်းဆိုမှုမကံပွေရန်တော့လိုပါတယ်ဖခင်ရဲ့အစေကိုခံကြားလိုက်ခါဘာကြောင့်လဲဖခင်ကငါ့ကိုပြန်ပြီးတော့ငွေချင်းရီကောင်းချီးမပေးရလားဖခင်ကကျွန်တော်ကိုကောင်းချီးပေးတဲ့အရာကျမတို့တောင်းဆိုရာကုတ်ကအဲ့ဒီအရာတွေကိုတောင်းဆိုမှုဖြစ်တယ်။ရာကုတ်တောင်းဆိုတဲ့အရာကဟေးသူချစ်တဲ့ရာခင်လာကိုတောင်းဆိုတာဖြစ်တယ်။ဒီနေ့ကျမတို့မှတ်ကန်စွာတောင်းရအောင်။ယေရှုကိုတောင်းရအောင်။ကျွန်တော်မအစိတ်ခံတာဒီနေ့ဒီပတ်စံလုံးချင်လို့မဟုတ်ဘူးဖြစ်တယ်။ကိုရောကျွန်တော်အစိတ်ခံတာကိုရောကပုံပြတော့ချင်လို့ဖြစ်တယ်။သူကမှကျွန်တော်ကိုမချစ်ရင်လည်းကျွန်တော်အစိတ်ခံနေဦးမှာပဲ။ဘာဖြစ်လို့လဲကျွန်တော်လုံချင်တဲ့လူတွေချစ်တဲ့အရာကိုလုံချင်တာမဟုတ်ဘူး။ကျွန်တော်လုံချင်တာကိုရောချစ်တဲ့ဖြစ်မယ်ဆိုရင်တဲ့အစေခံခြင်းကိုဘယ်တော့မှရပ်မှာမဟုတ်ဘူးဖြစ်တယ်။ဆက်လက်ပြီးတော့အစေခံနေမှာဖြစ်တယ်။အာမင်။ကိုယ့်အတွက်ကိုမကြည့်ဘဲနဲ့ဖခင်ကိုပို့ပြီးတော့လိုချင်တဲ့သူတွေကိုဒီထဲမှာဖခင်ခေရှားနေတာဖြစ်တယ်။ယာကုပ်ထဲထဲမှာချစ်တဲ့သူအတွက်အစေခံခြင်းကိုဖခင်ကလိုချင်တာဖြစ်တယ်။မြင်ချင်တာဖြစ်တယ်။အာမင်။ဒီနေ့ကျွန်မတို့အသက်တာထဲမှာလေကိုချစ်တဲ့ယေရှုအတွက်အစေခံခြင်းကိုဖခင်ကမြင်ချင်တာဖြစ်တယ်။အနည်းကယေရှုကို
ချစ်ပြီးတော့အစေခံတယ်အာမင်ဟာလေလုယာကျွန်တော်အစေခံတာဘာအတွက်ကြောင့်မဟုတ်ယေရှုကိုချစ်တဲ့အတွက်ကြောင့်အာမင်ရာခေလကိုရပြီးတဲ့အခါထမင်းလေးဝမ်းနည်းစရာကောင်းတဲ့အရာကဘာဖြစ်လဲသိလားရာခေလကိုလိုချင်ပြီးသူကခုနှစ်နှစ်အစေခံရာခေလကိုမရဘူးဘသူရတော့ဆိုလေးအားကိုရတော့လိုချင်တာကဖျားခေအမှုကိုဆောင်ပြီးတော့ဖျားခေချစ်ချင်းကိုခံချင်အမေရလာတာကဘာလဲလူတွေဝိုင်းစဲတာခံရအစေခံတာကကောင်းချီးရဖို့မဖြစ်မဲနဲ့အစေခံဖို့ဖြစ်လာတယ်လိုချင်တဲ့အရာညှော်လဲတဲ့အရာမရလာတဲ့အချိန်တွေရှိမှခုနှစ်နှစ်ရာကုန်အလကအစေခံလိုက်ရသူဖြစ်သွားတယ်ဒါမဲ့အကျိုးမဲ့ကျိုးခံရဖို့ဖြစ်တယ်ဖျားရင်ကတိတော်ဖြစ်တယ်အကျိုးမဲ့ဘတော်မှကျိုးခံရဖို့ခုနှစ်နှစ်အလကလုပ်ပေးရတယ်လို့ထင်လိုက်ပြီမဲ့ခုနှစ်နှစ်ဟာအလကမဟုတ်ဘူးဖြစ်တယ်အဲ့ဒီရလာတဲ့အလေအာကအလကမဟုတ်ဘူးဖြစ်တယ်သူမကြိုက်ပြီမဲ့လေအာအဖြစ်မွေးလာတဲ့သားသမီးတွေကရာခေလအဖြစ်ရတဲ့သားသမီးတွေထပ်ပုံများတယ်လေအာအဖြစ်ရလာတဲ့သားသမီးတွေထဲမှာဘသူပါလဲသိလားယူရပါလေဝိပါယူရာတို့လေယေရှုခရစ်ရဲ့မျိုးတွေဖြစ်တယ်တင်လို့ချင်တာတခုပါဓမ္မတဲ့အဲ့ဒီလိုချင်တဲ့အရာပတ်သက်ကြီးမားစွာဖို့ခပေးတယ်ဒါပေမဲ့ဒီရောက်တဲ့မရလာဘူးအဖို့ခပေးလိုက်ရတာလက်ခဖြစ်သွားပြီလို့ထင်တော့ချင်လိမ့်မယ်ဒါပေမဲ့ဘယ်တော့မှလက်ခမဖြစ်စေဘူးတင်ဖို့ခပေးလိုက်တဲ့အရာတွေလူတွေကမဆက်ပေးရင်တော့ဖယားတော့ဆက်ပေးတော့ချင်ပါအာမင်ဒီမှာဖယားစကားကိုနားထောင်ချင်လို့ဖယားခရဲ့စကားကိုဝင်ခံချင်လို့ဒီမှာကြိုက်တဲ့အရာတွေမလုပ်ခဲ့တဲ့အရာတွေဖယားကမြင်လေဖယားစကားကိုနားထောင်ခဲ့တဲ့အတွက်ကြောင့်မလို့ဒီမှာတငယ်ချင်းအချို့တွေဒီမှာအဆက်အသွယ်ဖြတ်ခဲ့တာတွေဖယားကမြင်လေနှုတ်ကပတ်တော်ကိုဖတ်ပြီးတော့လောကအရာတွေကိုဒီနေ့ဖယ်ရှားခဲ့တာဖယားကမြင်လေဘယ်သူမှတော့မသိဘူးဖြစ်နေလူတွေမသိဘဲနဲ့ဒီလိုတဲ့အရာတွေအများကြီးရှိတယ်အဲ့ဒီအရာတွေကဒီထဲမှာလူရှိမှဖယားကပြန်ဆက်ပြီးတာဖြစ်တယ်လူတွေသိအောင်လည်းပြောစရာမလိုဘူးဖြစ်တယ်လူတွေသိအောင်လည်းမပြောနဲ့လူတွေတရင်ကြိုက်မြင်လိုက်မယ်အဲ့မြင်သူတို့အံ့ဩလိုက်မယ်ဘာကြောင့်မလို့သူ့ကိုဒီလိုဖျားခင်တုံးတာလဲ secret life ကိုပြန်ကြည့်ဖို့လိုအပ်တာဖြစ်တယ်ဘသူမှမမြင်တဲ့နေရာမှာ तू ဘာလုပ်လဲဆိုတာပြန်ကြည့်ဖို့လိုတယ်လာပန်ကမသိဘူးယာကုပ်အရင်ပြက်ခဲ့တာလည်းမသိဘူးလာကုပ်နေပူထဲမှာသိုးထိန်ခဲ့တာလည်းမသိဘူးမိုးရွာထဲမှာသိုးထိန်ခဲ့တာလည်းမသိဘူးနှင်းကြတဲ့နေရာမှာသိုးထိန်ခဲ့တာ तू မသိဘူးဒါပေမဲ့ဖျားခင်သိတယ်အာမင်ဖျားခင်ပြန်ဆက်ပေးမယ်အာမင်အဲ့ဒီခါမှာလူတွေကတဲ့ကိုအံ့ဩရအောင်ဖြစ်တယ်အဖို့ခမပေးဘဲနဲ့တော့မလုပ်ပါကျမကျန်းစာမှာဖတ်ကြည့်တဲ့အခါဖယားလူတွေအားလုံးကအဖိုးခပေးပြီးတော့လုပ်ခဲ့တဲ့သူတွေဖြစ်တယ်။ယာကုပ်ကိုကြည့်ပါအဖိုးခပေးပြီးတော့သူ့ဦးလေးရဲ့အစီအကိုခံခဲ့တယ်။ဖယားကပြန်ကောင်းချီးပေးတယ်။အာမင်။ယာကုပ်သက်သာမှာသူအလကားနေရင်းနဲ့ဖယားချီးမြှောက်တဲ့လူဖြစ်လာတာဟုတ်။ကြီးမားတဲ့အဖိုးခပေးခဲ့ရတယ်။အဲ့ဒီအဖိုးခပေးခဲ့ရတဲ့နေရာဘေးနေရာမှာလဲဆိုကမ္ဘာ့ချက်ခင်းကြီး32မှာဖြစ်တယ်။ယာကုပ်ညတကောင်ဖယားနဲ့မဖမ်းလို့ဘူး။အာမင်အဲ့ဒီအချိန်မှာဘသူမှမရှိဘူးဘသူမှမမြင်ဘူးဒါပေမဲ့မနက်မိုးလဲတဲ့အခါမှာယာကုပ်ကဘဝပြောင်းသွားပြီဖြစ်တယ်အရှုံးသမားဘဝဒီနေ့လူတွေကိုချောက်ပြီးပြေးနေရတဲ့ဘဝကဘာဖြစ်သွားလဲဆိုမင်းငယ်တော့ပြောင်းရနိုင်တယ်လို့ဖြစ်သွားတယ်သူဝိညာဉ်ဖြစ်သွားတယ်ဟာလေလုယာဒါပေမဲ့ယာကုပ်ငကားနေရတော့တာမဟုတ်ဘူးဘာလို့ခံလိုက်ရလဲဆိုပေါက်ချက်အချိုးခံလိုက်ရအဖို့ခပေးလိုက်ရနားလေစီချင်တယ်The winner တွေအားလုံးကအဖိုးခါဆိုတာရှိတာဖြစ်တယ်။အောင်မြင်တဲ့လူတိုင်းမှာပေးလိုက်ရတဲ့အဖိုးခါဆိုတာရှိ။ယာကုပ်ကအလကားနေရင်းနဲ့အောင်မြင်သူဖြစ်လာတော့ပေါင်ချံကျိုးကိုဒီနေ့အချိုးခံရတဲ့အထိဖျားကိုမလွတ်ပေးတဲ့တိမ်ပိုက်ထားတဲ့အတွက်ကြောင့်မလို့သူနိုင်သွားတာဖြစ်တယ်။အာမင်။အာမင်။ဒီနေ့ဘုရားအသက်တာမှာအောင်မြင်တော့သူချန်ပီယံဖြစ်ခြင်းပဲဆိုရင်အောင်မြင်တဲ့ဘဝတတားတဲ့ဗတ်တဲ့ရှောက်လဲဆိုရင်အဖို့ခပေးလို့ရတာဒီနေရာမှာမရဖြစ်နေဒီထက်ပို့ပြီးတော့ကျမတို့ဖို့ခပေးပြီဒီထက်ပို့ပြီးချိမာတဲ့ price ဒီထက်ပို့ပြီးချိမာတဲ့စုထောင်ရတဲ့ပို့ရတယ်ဒီထက်ပို့ပြီးချိမာတဲ့လူထောင်တွေကိုကျမတို့စာမတ်တဲ့အတွက်ကြောင့်ဖြစ်တယ်ဒီထက်ပို့ပြီးချိမာတဲ့ဝိညာဉ်တော်နိုင်လုံးကြီးကိုကျမတို့လူချင်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒါအားလုံးကအဖို့ခနေတာအစာရှောင်ခြင်းစုတောင်းခြင်းညီညွတ်ခြင်းပြုပြင်ခံခြင်းပုံသွင်းအဲ့ဒါတွေကလည်းလာမှာဖြစ်တယ်။အဲ့ဒီအရာတို့ကျမတို့ပြရအောင်ဖို့ခါ။ဟာလေလုယာ။အဲ့ဒီအရာတို့နောက်ဆုံးပဲနဲ့တိုးရဖျားခရပေးဆက်တယ်။ဟာလေလုယာ။ယေရှုဘက်ကနေသူပေးဆက်ရမယ့်အရာအားလုံးပေးဆက်ပြီ။ဒီအချိန်ကကျမတို့ဘက်ကနေပြရမယ့်အချိန်ဖြစ်တယ်။